အားလုံးပဲမင်္ဂလာပါရှင်ဒီနေ့မှတင်ဆက်ပေးမယ့်ဇာတ်လမ်းလေးကတော့စာရေးသူရွှေဘဝင်းရေးသားထားတဲ့ကြဲကြွေးချင်းဆုတောင်းရဲ့ဒုတိယပိုင်းလေးကိုတင်ဆက်ပေးမှာဖြစ်ပါတယ်မင်္ဂလာဆောင်မမနက်ကြာမှတရဖီနိုင်နဲ့သူမိပါရယ်ပြန်ပြီးရောက်လာတာကြောင့်ဒယ်ရီပို့ပြီးပောက်ခွဲတော့တယ်ဒင်းတို့ကညက်ပတ်မှာတော့ငါတို့ကညက်ပတ်ရမှာပေါ့တွေးကြတာပေါ့ကွာကိုမြတ်တော့တွားပြီးရှင်ကောင်းမယ်ဘာမှတွားကြမလို့မင်္ဂလာခမ်းမကိုလည်းတွားကြမလို့သူတို့ဘာလုပ်မလဲဆိုတာစောင့်ကြည့်ရမယ်တရဖီမိပါရဲ့ဘကတကယ်ဆိုရင်ဒေါသဖြစ်เสียခရီးရရောက်လာပြီအိမ်ဘက်ကတစ်ချက်တောင်အကြောင်းကြားခြင်းမရှိတယ်လို့ခရီးသွားတာကိုလည်းအကျိုးအကြောင်းမပြောသွားတာကြောင့်တရဖီနိုင်တို့ဘကအယံအိုးရင့်တည်နေပြီနေပါဦးတော့ကျွန်မတွားလိုက်ပါအောင်မယ်မမီးကမနေတာတာကြောင့်ဒေဒီတားနေကြတာနဲ့တစ်ဖက်ကြံကူးသွားပြီးပြန်ရောက်လာတယ်သူတို့မင်္ဂလာခမ်းမကိုမနေ့ကတည်းကတွားတာဟဲ့ဟိုမှာသူတို့မိတ်ဆွေတယောက်ရဲ့မင်္ဂလာပွဲကိုတွားရင်ဆောင်ပါလို့ပြောပါတယ်ကောက်ကျစ်တာတော့တိတာနေပြီ။ဒယ်ရီဟန်ဖုန်းခါကြဖြုတ်ပြီးတော့ဖုန်းလန်းခေါ်ပေးမယ်။ဆက်တွေ့လို့မရ။တမင်ဖုန်းပိတ်ထားတာ။မင်္ဂလာပွဲမတော်ရုံမရှိရပေါ့။ဒယ်ရီသူတို့မင်္ဂလာပွဲကိုအတုံးချမယ်နဲ့တူတယ်။ဘာလို့အတုံးချမှာလဲ။အခုမင်္ဂလာပွဲပြက်ခဲ့တာတအားဘက်ကပြက်ကွက်လို့ပြက်တယ်ထင်အောင်သူတို့လှုပ်ချင်တယ်ပုံပဲ။ငါသားပြောတာဖြစ်နိုင်တယ်။မင်္ဂလာပွဲဖိတ်စာကိုဒယ်ရီတို့ဘက်ကတရားမှဖိတ်ခဲ့တာမဟုတ်ဘူး။သူတို့ဘက်ကပဲဖိတ်ခဲ့တာသူတို့ထွက်ပေါက်ကိုရှာတာပဲတော်တော်လာတဲ့ကောင်တွေဒါမှသူတမီကိစ္စဖုံးကွယ်လို့ရမှာလေတီစာခင်ခင်တရားမျက်ရည်စရင်းနဲ့အိမ်ဘက်ကိုကူးလာတယ်လို့လက်မလည်းအဝိအစ်ကြီးကိုတွေးလိုက်ရတယ်မမဘာဖြစ်လာရလဲနေဦးထုံနဲ့စကားများပြီးတော့ဆင်းလာတာသူ့သူညမရဲ့အမအကိုတမီကပြောပြတာလက်မခံဘူးလေတသက်မမျက်နှာပြောင်တက်ပြီးတော့မင်္ဂလာပွဲလုပ်တာလို့ပြောလို့စကားများပြီးတော့ဆင်းလာခဲ့တာခွေးစားခင်းကျင်တဲ့ကောင်နေငါသွားရှင်မယ်ဒယ်ရီမသွားနဲ့တားသွားမယ်တားနဲ့ကိုမြတ်တော့ခုကိစ္စခေါင်းအေးထားပြီးရှင်းဆက်မှာကျမစီစဉ်မမယ်ရှင်တို့စောင့်ကြည့်ပါတားတေစာမင်းတငယ်ချင်းကြော်ဤနဲ့ချစ်စော်တော့မမစီခေါ်ခဲ့ကွာဘာကြီးလုံးမဲဆိုတာပြောပြမယ်အခုလာမမီအခုခေါ်လာရင်တော့ပို့ပြီးတော့ကောင်းတာဗောတေစာမင်းလာရင်အပြုံထွက်သွားလေရဲ့ကြော်ဤနဲ့ချစ်စော်တော့မင်္ဂလာပွဲကိုတမင်သွားခတ်ပြီးတော့ပြန်လာရဲ့ตระพีนายมีบ่าริเนี่ยญัณนาเปียมัวတော့တကယ်ပဲจอยလူတွေဟိုဘာတွေပြောကြလဲตระพีนายရဲ့အဖေဥခင်အောင်ကြောတော့ရောက်လာတဲ့သူတွေကိုအခုမင်္ဂလာပွဲကိုတတိုးသားဘက်ကရောက်မလာလဲဆိုတာသူနားမလည်နိုင်အောင်ဖြစ်တယ်ဒါတသက်မဲ့သူရဲ့ခုံတိတ်ခေါင်စော်ကားတာဆိုပြီးတော့ပြောတယ်မောင်ချစ်စောမင်းအမစီကစိတ်မတန်တယ်ရနိုင်မလားရနိုင်တာမဟုတ်ဘူးယူလာပြီးပြီးတော့ဟိုကောင်စီကအောင်နဲ့ပတ်သက်ခဲ့တဲ့ကိစ္စတွေပါအားလုံးရထားပြီအန်ဒီတခုတော့ရှိရဲ့အန်ဒီဇေယအောင်တော့တွေးလို့ရမှာမဟုတ်ဘူးဒီကောင်နဲ့သူ့မယားဖယ်ရောက်ွားလဲဆိုတာမသိဘူးဒါတရဖီနိုင်လက်ချက်ပဲဖြစ်ရမယ်အစဖျောက်တဲ့သဘောဆိုတာသိကြတယ်ကိစ္စမရှိပါဘူးကိုဘက်ကရတဲ့နာရထားပြီပဲမင်းဘယ်လိုလုပ်မလဲတရားရုံးကနေတရားဆွဲမယ်မင်္ဂလာကိစ္စကုန်ကြငွေတွေကိုပြန်လဲရရေပေါ့ခေါင်းစင်တက်ပြီးတော့အမှုလုပ်ရမယ်ငွေကိုပြန်ပြီးလိုချင်လို့မဟုတ်ဘူးသူတို့ကောက်ကြတာသိအောင်လုပ်ပြချင်တာအန်ဒီအကျန်သိကောင်းတယ်မမမောင်လေးမမအတွက်အစိတ်မကောင်းမဖြစ်နဲ့ရရတယ်။ဒီနို့မိသားစုရဲ့ကောက်ကျတဲ့အရေးကမမလွတ်မြောက်လာတာမမကံကောင်းတယ်လို့မှတ်။ကျွန်တော်တောင်းမှမာတယ်မမရဲ့။ဒီအမကတားမှအပြစ်မရှိဘူး။ဒေရီမမီကိုအမားပါကွယ်။ဒေရီနဲ့မမီကာတစီနဲ့အပြုံထွက်သွားပြီ။တရဖီနိုင်တို့ချံဘက်ကစူညံတန်တွေကြားရတယ်။တချင်းတန်တွေရီမောတန်တွေကသူတို့အောင်ပွဲရလိုက်တယ်လို့ပဲ။တရားရုံးမှာအမှုရင်ဆိုင်မှာနောက်ဆုံးရက်ကိုရောက်ပြီးတရဖီနိုင်တရားသူ့ကိုမှလွှဲထားရှင်သွင်းငယ်ကိုမြစ်တာမဲစွာဖျက်ချခဲ့တယ်။အတ္တမျက်လုံးကန့်သူတရားအတွက်လွန်စွာအကြီးတန်းလာတဲ့အဆိုးရွားမှုလို့ကြုံခဲ့ရပြီမလား။အမှုလည်းရှုံးခဲ့ပြီးတချင်ကတင်းမြစ်စွာနေတဲ့မိသားစုနဲ့စုဘွားကအခုတော့မဟာယန်သူတော်ရွေဘွားရောက်ခဲ့ကြပြီ။တရဖီနိုင်ကတော့စိတ်ဝါဆင်းပြီးတဲ့နောက်ပိုင်းအရင်လိုပဲနေထိုင်သွားလာနေတယ်။စာရည်ငါတို့ကြော်ရွရွအောင်လိုက်သွားကြမလို့ဘာကိစ္စလဲဘာကိစ္စမလဲကွာမင်းကောင်ကြီးဆုံးပြီလေဟေးဟိုဘာမှတန်ကျိုးမြိုက်ပါလားဒါမျိုးကြောင့်လည်းပြီးလိုက်လားဘယ်ရတာပြီးရမှာလဲငါတော့မနေ့ညမှာတည်ရာကွာဒီမနေ့ချစ်စော်နဲ့ရန်တာကိုပြော့ပြခဲ့ရတာမင်းကမင်းတိတ်နဲ့ပါသွားတယ်ဆိုလို့မပြောဖြစ်လို့အခုလာခဲ့တာကောင်မလေးကချောလာတိတ်အချောရောမဟုတ်ပါဘူးတော်အလှရောရှိရဲ့ထားပါမင်းတို့ကဘယ်တော့သွားမှာလဲตั้วมาตะบักขาก้าเนี่ยตั้วมาตั้วได้อาจารย์ว่าတော့มิงลาเว้ยตะขาเนี่ยลงมาเลยไม่เหมือนรู้ไม่ผิดปูตอดาเนี่ยละตันเปียงๆเนี่ย
ငါကောင်ရင်တောစပယ်ရမ်းမရပဲလက်ခုပ်ပွင့်ရနိုင်မယ်မင်းလိုက်ဖြစ်မှာမလားဟာလိုက်ရမှာပေါ့ကိုကောင်ကြီးဘဝပြောင်းမကိစ္စပဲလိုက်မယ်တငယ်ချင်းတွေကိုခြံဝါးထိလိုက်ပို့ပြီးတော့အိမ်ထဲပြန်ဝင်လာချိန်မှာအမဖြစ်သူတိစားခင်ခင်ရောသူခင်မနေဦးထော်လက်ဆွဲခေါ်နေအောင်တွေ့ရကြနေဦးမင်းဘာလုပ်တာလဲမောင်လေးတိစားငါတို့လင်မယားကြမဝင်နဲ့နေဦးထုံးပေါ်မှာအရက်တောက်ထားတယ်ပေါ့မဝင်လို့မရအောင်နေဦးမင်းနဲ့ငါအမတရားဝင်ကွာရှင်းထားတာပြီးတော့မင်းအခုရောက်နေငါတို့ခြံထဲမှာဘာလဲနေမြေတတ်မှတ်တာလားတိတ်တေးကြတာပေါ့မင်းတို့လိုအချက်မရှိတဲ့လူတွေအတွက်ငါတို့မြေကလက်မခံဘူးငါမိမလည်းငါဆွဲရမလို့ဘူးကွာမလို့အောင်မောင်လေးလွန်မဲတိစားမင်းလာရောငယ်စဉ်ကတည်းကနေဦးထုံးကလက်ရုံးရဲ့အပိုင်းမှာရှင်နိုင်သူမဟုတ်အခုလိုမူးမေ့ချင်းဆိုရင်တော့ပို့ပြီးလို့တော့ဆိုရယ်နေဦးနင်းသွားတော့နော်ငါဆက်ပြီးတော့တင်းခံနိုင်တော့မောင်လေးတော်တော့တေစာမင်းလာမိသားစုထွက်လာတယ်လို့တရဖီနိုင်တို့လည်းတစ်ဖက်ခြံဝါနာကိုရောက်လာကြတယ်တချင်းအောင်ဖွင့်ထားတဲ့ဖေးကြီးကခြံတကားမှာကုတော့တန်တကားနဲ့ပိတ်ထားလိုက်တယ်ထောင်နေဦးထုံးကခြံကျော်ပြီးတော့ဝင်ခဲ့တာခင်အောင်ကျော်မင်းသားကိုဆုံးမထားနော်စီးမဲ့ကံမဲ့လှုပ်လာရင်တော့ငါအဆုမဆုနဲ့အခုငါသားလက်သေးလောက်နဲ့အဆုံးသတ်သွားတာငါလက်နဲ့ဆိုရင်တော့ဘဝပါပြောင်းသွားမယ်တခါရဲ့ရှင်တို့ပြောထားလိုက်မယ်ကျမသမီးနဲ့ပတ်သက်ပြီးတော့ရှင်သာနောက်ချီလဲဆက်ပြီးလဲအချုပ်ထဲကိုလှမ်းမိသားဖြစ်သွားမယ်မှတ်ထားတရဖီနိုင်မိသားစုရဲ့ဘာမှဆက်မပြောနိုင်ပြောခဲ့ရင်လဲသူတို့တောင်ထောင်ထဲပို့တယ်လို့ဖြစ်မှာတော့သိတာကြောင့်နှုတ်ပိတ်ပြီးနေကြတော့တယ်ရှင်ကုံမျိုးနဲ့တိတ်ပြီးမွေလာရွှာတရွာဖြစ်တာကြောင့်တေစာမင်းလိုက်တော့အုပ်စုမနက်၈နာရီလောက်မှအင်ရထွက်ခဲ့ကြတယ်တရားတစ်ဖက်ကိုရောက်တော့ဖယားငုတ်တို့ရွာဆွဲစိုင်းပုတ်လေးကိုတွေ့လိုက်ရပြီဘယ်ဘက်ကိုဆက်မောင်းရမှာလဲအရှိဘကူဆက်မောင်းဆိုင်တွန်တေးလမ်းမကြီးမလားဟုတ်တယ်အရှိမလမ်းခွက်ရှိရယ်ကြော်ကြီးပြောတဲ့အတိုင်းမောင်းလာရဒီတရေဖြာပေါင်းကုန်းကြံကောလမ်းခွက်နေရာကိုရောက်လာတယ်ဒီလောက်ကောင်းကောင်းမမေ့ရပဲမားစရာမရှိတော့ဘာလို့လဲဆိုတော့ဒီကားလမ်းအတိုင်းသွားရမှာတခြားလမ်းမရှိဘူးနောက်ထပ်နိုင်ဝက်လောက်ဆက်ပြီးတော့မောင်းရင်တော့ရွာကိုရောက်ပါပြီကြော်ကြီးလမ်းပြတဲ့အတိုင်းတေစာမင်းလိုက်မောင်းလာရင်ဘေးဘက်ကလေကွင်းတွေစေရီလေးတွေနဲ့လမ်းမတန်းအိမ်လေးတွေကိုမြင်နေရတယ်အကူရောက်နေနေရကုံမှုမြို့မလားဟုတ်တယ်စစောတွေးလိုက်ရတဲ့ဖရားကြီးဆိုတာတွန်တေးရဲ့မာလေအကူနေရကုံမှုအဝင်ကွာဟိုမှာထရေဆိုင်လေးကားရက်ကွာဝင်ပြီးတောက်ရဟုတ်တယ်ဦးမျိုးကထရေဆိုတာပုတ်ကရရရောထားတာဆိုတော့ရတာမရှိဘူးဒီကမှစစ်စစ်ရတာထရေဆိုင်ရှိမှကားလူရက်ပြီးတော့ဝင်လာခဲ့ကြတယ်တငယ်ချင်းလေးယောက်လောကအသောအစားကင်းသူတွေဖြစ်ပြီးမဲ့အကူလိုထရေလောက်တော့ဂျုံတဲ့အခါတောက်လို့ရှိကြတယ်ထရေကျူတောက်ပြီးတနိုင်လောက်မောင်းခဲ့တော့မှကြွေကုန်းကြံကုန်းဝင်ပြီနော်မင်းပြောရတဲ့နေရာမရောက်သေးဘူးလားရှင်နာစုရောက်ပြီကွာဟိုမှာလှမ်းမိမြင်နေရတဲ့နေရာပဲအဝိုင်းနောက်ကောက်ကိုဝင်လာပြီညီညီလန်းစုဆက်မောင်းလာတော့တရားတစ်ခုထပ်ပြီးတွေးလိုက်ရတယ်ဒီတရားကိုကြောရမှာလားကြောရမယ်ထင်တယ်ကြွေဦးကြောင်ကြောင်မလုပ်နဲ့နော်ဒီတရားမှာဖြစ်မကြောရင်ခြောက်နဲ့မောင်းခြောက်ဖို့ပဲရှိရယ်ဒီဘက်ကဈေးတည်ကြတယ်ကြောလိုက်ဆိုင်တရားတစ်ဖက်မှာခြေကားရရထားတာကိုတွေ့တာကြောင့်ခိတဲ့ခင်ကားခေးလူယူစားရတယ်။ငါတို့လက်ဖက်ရောက်ရင်တော်မဲ့နေရာကိုစုံစမ်းမကောင်းလား။ကောင်းတယ်။ကြော်ဤမင်းမလေးစားပါရမလား။ပါရဲခေါင်းနဲ့မှတ်ထားတာ။လှုပ်ပြန်ပြီ။ရွာနာမည်ကပါလဲ။ကျင်ချောင်းကားပေါ်အစင်မီလက်ဖက်ရောက်ပြီးတော့ဆန်ရှင်လူယူမေးကြည့်တော့ငါတူတို့ပြောတဲ့ကျင်ချောင်းတော့မသိဘူး။တန်ချောင်းကတော့ဟိုမှာတုတ်ထိုးရောက်နေတယ်။ဥလေးဦးလူနာမည်မဟုတ်ဘူးဗျ။ရွာနာမည်ပါ။ဒီနားရွာတွေမှာကျင်ချောင်းတော့မကြဘူးကွယ်ခဏနေရောဆိုင်ကယ်ကရီသမားလေးကိုမေးပေးမယ်ဖိုးထူကြီးမင်းသူကိုခေါ်လိုက်စမ်းစပွဲတို့လေးကဆိုင်ကယ်သမားကိုခေါ်လာတယ်မင်းသူကျင်ချောင်းရွာဆိုတာကြဘူးလားဟာဥလေးရလဲကျွန်းချောင်းရွာဖြစ်မှာပါဟာဟုတ်တယ်ကျွန်းချောင်းတောက်တယ်လွယ်ညီလေးကိုတော့ရမှာဝေးသလားအကိုတို့ကကားနဲ့သွားမှာဆိုတော့နိုင်ဝက်လောက်မှာတော့ရောက်ပါတယ်ရွာထိတ်မှာလဲစိုင်းပုတ်ရေးထားပါတယ်ရွာတော်ရဲ့လမ်းမပေါ်မှာတချို့နေရာမှာကတ္တရာခင်းတာပဲတချို့နေရာတွေမှာမြေနီခဲတွေခင်းထားတာကိုတွေ့လာရတယ်။တီကြားရဲ့ထော်လာကြီးကိုရှောင်တဲမီမောင်းလာခဲ့ရတယ်။ငါအခုထိရွာဆိုတာမတွေ့ဘူးနော်။လေကွင်းနဲ့အိမ်လေးတစ်လုံးနှလုံးအောင်ပဲတွေ့ရပါလား။ကြော်ကြီးဒီလိုရွာမျိုးလား။ဒါရွာတွေမဟုတ်ဘူးကွာ။လေဆောက်တဲလေးပဲ။ကားခဏရောကွာ။ထရေတကိုးတွေပြနေပြီ။အပေါ်သွားချင်လို့။ဒီမြတ်လူရှင်းနဲ့ပြီးတော့တစ်ပင်ချုံနေနေဆိုတော့ကောင်းတယ်။တေစာမင်းလာရင်ကားရက်ပြီးတော့အပေါ့အပါသွားကြတော့တယ်တေစာမင်းလာရတော့ကားနောက်ဖက်ကလေကွင်းပြုံငေးကြည့်ရင်ပါလိုက်ကင်မရာလေးနဲ့ဓာတ်ပုံရယူနေတယ်ကားရှိရကြားတဲ့အတန်ကြောင့်ကြည့်လိုက်တော့ဆိုင်ကယ်တစ်စီး
ကားဘက်မှာတတဲ့ကိုဝင်တူတာဝင်ပြီးတိုက်တဲ့သူကမင်းကလေးဝှစ်စင်ထားတာလဲရှင်းပေါ့မီတူနဲ့ပျောက်ကြအုပ်ထုပ်ကိုခန့်ခန့်ငါးဒီဆောက်လို့ခမရတို့ဘာရက်ကြည့်ညာလဲဝိုင်းမိထူလေဗျာသူမမြေပြင်ကနေပြန်ထားလို့မရစံကဲသူမချက်ကိုပြိနေရတေစာမင်းလန်တို့ဝိုင်းမိထူပေးလိုက်ရတယ်ခမရတို့ကားကိုဘလူရက်ထားလဲဆက်သက်ပြီးရက်ထားလေဒါတော့ရှင်ပြောမှလားလမ်းမှာဘလူရက်ထားလဲလို့မေးတာကျုပ်ကလမ်းမှအတိုင်းသွားတတ်တာသူမစကားကြဘာပြန်ပြောရမှန်းတော့မသိတေစာမင်းလာရင်သူမပြောစုံနေတာဘာတခုံးမှမပြောပဲကြည်နေမိရဲ့ငါတို့ရထားတာလက်ရပဲလေအမှန်ပဲမမှန်ဘူးလေလောဘမှမှန်တာမင်းတို့တော်လန့်ကဒီလိုတတ်မှတ်ထားလားဟုတ်တယ်ငါတို့ကမင်းကိုပြန်ပြောရောကြည့်ပြရမယ်တဘောပေါ့ရှင်တို့မှားရပဲရောရမှာပေါ့တေစာမင်းလာရင်သူမရဲ့ပြောဟန်လေးမှာချစ်စရာကောင်းတာကြောင့်ပြုံးမိကြည့်လိုက်တယ်ကဲဘာလို့ပေးရမလဲပြောဘာမှလုပ်ပေးစရာမလိုကျုပ်ဘက်ကမရောရရင်ပြီးရောဒါဆိုသွားမယ်မင်းစံကဲစီးလို့ရရဲ့လားဘာလို့မရမှာလဲသူမစံကဲပေါ်တက်ပြီးရောပြန်မောင်းသွားလေတကယ်တော့သူမှာပဲသူကလည်းတိုက်သေးသူကပဲပြဿနာရှာသွားတယ်တော့သူမှာဆိုမဲ့ဝတ်တာစားတာတော့မဆိုးဘူးသူပြောတဲ့ပုံစံလေးကတမျိုးကြည့်ကောင်းတယ်ဆိုင်ပင်ကြစ်တော့သူမှာလည်းညှိသွားလားပေါက်ကရပြောရမယ်ကြည်ကောင်းနဲ့ပြောရတယ်ညည်ရမလားကွာကဲဆက်ပြီးသွားကြမယ်ရွာလန်းအတိုင်းမောင်းလာရင်ဟင်ကြော်ရီရွာနှစ်ဖက်လန်းဖြစ်နေရဲ့အရှိလားအနောက်လားအဲ့ဒါမှခပ်ပြီးကားကိုရွာရဲဝင်တယ်လမ်းနှစ်သွဲတတဲမှာရက်ထားလိုက်ပြီးအနောက်ကထွက်လာတဲ့ထော်လာကြီးအတန်ကြောင့်ရှိနာကိုရွှေ့လိုက်တယ်ဇိုင်းဟိုမှကြည်စမ်းသူတို့နဲ့ဆုံခဲ့တဲ့စံကဲတဲ့သူမှထော်လာကြီးမောင်းလာတာကိုတွေ့လာရတယ်ရှင်တို့ဘာလာလောက်ကြလဲကျွာဟိုရှာနေရကျွန်းချောင်းဒါကျွန်းချောင်းမဲ့လေအဲ့ဒီဘက်ကတောင်ကုန်းဘသူစီသွားမှလဲပြောလေဥစိန်တန်းတို့ရှင်ဒီလိုပြောလို့မရဘူးလေကျွန်းချောင်းရမှာစိန်တန်း၃ယောက်ရှိရကလားစိန်တန်းဗမာစိန်တန်းအမိတို့စိန်တန်းရှင်တို့ကဘယ်စိန်တန်းလဲကြော်ကြီးမင်းနဲ့ဟိုကပြုမဲ့မင်းကလေးနဲ့မဲကိုပြောလိုက်ခိုင်ရဲတို့မိဘကိုပြောတာပါဒါဆိုအမိတို့ပြောတာရွာအနောက်ဘက်မှာစပီးတာမောင်းသွားသူတို့အင်ရှင်မှာရေဥစင်ရှိရဲ့ကျေစုပဲကားမောင်းထွက်မဲ့ပြုနေရောရွာမှာရေဥစင်တွေအများကြီးပဲလေရှင်တို့ရှာမဲ့ရေဥစင်ကဖုံးကြီးကြောင်ကြော်ပြီးထက်တိုင်စေတိုင်မြောက်အိမ်မဲ့မှတ်မိလားမှတ်မိပါတယ်သူမကိုတေစာမင်းလိုက်လက်ကလေးပြပြီးကားဆက်နိုးပြီးထွက်လာခဲ့တယ်လေကွင်းနာကိုမြင့်ကျော်ထရေဆိုင်မှာဂျပန်ရုပ်အုပ်စုထရေတောက်နေချိန်ဖြစ်လျက်ငါအသေးတွေကွဲနေပြီကွငါအသေးဘူးလေးခိုင်ရယ်ဟိုမြို့ကောင်နဲ့ပေးစားတော့မယ်ထင်ပါရဲ့တီးကြလာခေါ်လေဘလို့မတီးချားမှာလဲတပတ်ကဆိုမန်တတောင်းထိုးတော့မယ်ဟိုကောင်လည်းရောက်နေပြီခေါ်လေမင်းဘာလို့မလဲခုမှတော့ဘလို့လုပ်လို့ရတော့မှာလဲနောက်ကြပါပြီမင်းခိုင်ရယ်ကိုဆက်လိတင်ပြီးပြေးရလားဟာဂျပန်ကြီးမလွယ်ဘူးမလွယ်မင်းကြံရင်ဖြစ်ပေါ့မင်းခေါ်ရဲတယ်ဆိုရင်ငါတို့ကူညီမယ်ချားမှာ၃ရက်လောက်အချိန်ရသေးရဲ့လေငါတို့ဘက်ကပြင်ဆင်ကြတော့ပြင်ဆင်ရမယ်မင်းကျေးဇူးမမေ့ပါဘူးဂျပန်ကြီးဟာဟင်ဟိုမှာမြို့ကလေးကောင်လာနေရယ်ဟိုရိုးဖြောဖြောနဲ့ကောင်ဖြစ်မယ်ငါတို့ဘာလို့ရင်ကောင်မလဲဒီကောင်နဲ့ခန္ဓာနဲ့မပတ်သက်အောင်ပညာပေးရမှာပေါ့သူတို့က၄ယောက်ငါတို့က၆ယောက်လူအိမ်လက်နဲ့၃ယောက်မှာပဲတေစာမင်းလိုက်လို့၄ယောက်အိမ်မှာနေရတာပြင်းတာနဲ့ရွာအရှိပါကိုထွက်လာကြတာဖြစ်လေရယ်တီဇာမင်းလိုက်6ရက်စလုံးအကဲခတ်ပြီးရောရက်ပေးလိုက်တယ်ရက်စမ်းမင်းတို့ရွာဘာလာလောက်တာလဲမင်္ဂလာကိစ္စပါဘာမင်္ဂလာကိစ္စလဲမလို့ချင်းချက်ချင်းမျိုးပြန်အကောင်းဆုံးပဲဘာလို့ပြန်ရမယ်ဆိုတာပြောအောင်ပါပေါ့အေးဟောရငါတငယ်ချင်းနဲ့ခိုင်လို့ရချစ်သူကွာဒါဆိုလဲကိုချစ်သူကိုဘက်ပါအောင်စီယုံอยู่ပေါ့ကျုပ်တို့ကပြန်လို့မရအောင်မပြန်ချင်တဲ့ကောင်တွေတိရောပေါ့ကွာဂျပန်ကြီးအတန်ပြုတ်လိုက်တာနဲ့ဖေးရကောင်တွေတေစာမင်းလိုက်တို့လေးယောက်ကိုတိုက်ခိုက်တော့တယ်တေစာမင်းလိုက်တို့လေးယောက်လောလက်ရခန့်ညံ့ညံ့နေမဟုတ်တာကြောင့်လက်လက်ချင်းရှင်လို့မတာနိုင်တာနဲ့ဓာတ်ထုတ်သူအုံပြုတ်ပြီးတော့တိုက်ခိုက်တော့တယ်လက်နဲ့ရှိသူနဲ့လက်နဲ့မဲ့သူချာမှာတေစာမင်းလိုက်တို့အထိနာသွားသလိုရန်အောင်နဲ့ချစ်စော်တို့လက်နဲ့ကောင်းပါလဲထရရသွားသလိုကြော်ကြီးပါမှာထုတ်ရချက်ကြောင့်ခွေကြပါတယ်ဂျပန်ကြီးတေစာမင်းလိုက်ရင်ဝစီကိုဓမြောင်းနဲ့ထိုးတာကိုနောက်ဆုံးရှောင်ရင်နောက်ကတစ်ပင်နဲ့တိုက်ပြီးတော့လဲသွားတယ်ဂျပန်ခေါင်းစီကိုဖះပြစ်လိုက်မှမသိရလောက်စလုံးမှန်ပြီးတော့
这边看我对于飘脱多的。第二天我睡觉有病的家，这边有欧叔啊，实在听你家，请你们喊我呗，必要的。他让老师弄你啊，别你讲的时候听满你有没？先呢，去做。下来啥？看我个小人身体完了。先呢，明天搞。下来我早有对给哦。到底要不帮我听米大路，请得龙大叔注意。我路问过了，不都来不得哟。第二天没皮不挂，怕路来说外面别的路没有别的啊，好吗？来一个是来对位出来，明天铺上对来呀。明别打了。好的，刚刚到的，今天嘛早都有他给啊，那么说阿毛呗，都等着严格的啊。小妈咪把钱完了，没眼睛的搞没哩。没有技术的那个，没那么过年了，我若没来哦。现在路基有交战了，走得得来没？没有地啊，是咯，表表嘛不都不玩耍地啊嘛嘞？现在差不多了没有表表没？现在嘞，谁太无聊？都嘛那都耍嘞有变味啦个？现在啊，看人那了太没对啦。阿龙那让好把握，好让阿等个进来吧。哦，他呢，明天没不路考嘞？姑姑你也对那没有对对那里明年呢一边说完能铺说信了没有我第三没来都要吃说别要演啊都要看到那了他们就做呗姑姑要来一对不嘛说我刚才搞你找哭了屁大了我当没买呢第三没事吧都来对比看啥了没什么别老大了天哪呗都要不在亚大看没有表你啊看人家爸妈不得不小爱为难的看人家怕给无声的呢看人家爸妈路基于来来家的不如皮大来刮不如皮亚们呢后告这边一得路烟杀多了没人来的刚提带进你若没有我给他多大呀没没刮了的了这个也比较难呗路掉路皮大呗路上不是吧我对呀变得差呗路老高了没路也吧他一立进来就把追赛港老公找你来说累也进来着没有这边有牛套没第六个牛套啊可以再讲了吧明天提言提及你谁有我给他批图啊这一张没来的理由找没没有这边有没把人靠看来的毛云路都在屋里进来熬路比吧没对了别别没你吧呢老子看他们妈我会送妈比吧哈提高你看表表送妈了没有弟弟要过也有看明年你也怕比我问表啊嘞这边怕给五点一你的他弟弟呢变表啊家怕屁呀么嘞说爱得靠差爱独立说了对于阿龙的得塞那么他叫问表啊真的刚刚送妈妈没没送妈了没有他为你突然地一批猪了哪个我不敢露点哪露亚妈呗我跟他耶真的你哪几笔吧没八卦姑明天的皮带对呀明天沙王面说钱大哪里了拼命抽腿不要没第三名来的话小妈明天不会腻腻啊这边有木给少这一笔来的小的累的路明天不会洗笔水嘎啦大呀谁有路基于呢他都得没哎妈手推你要的就一米八人呢随便打进你吧拉拉这第三名来的多呀你要太阳啊谁真正的路皮来就要了他都得没老看人呢楼下的楼干的呀家对咱们来的呢阿嘟嘟你这样呢他叫东耀达说了嘛一步是嘎的表表呢笑了给家哎塞明高嘛你来没对吧明是嘎爬来吃手我明年不送表啊嘞明年老年嘛一对保年哦啊明年不送母羊呢得地留他保家了吧挂一台爬门不吧地家拉啥的哭见你了地家走没都要来你啊你啊你干不要公民里不麻痹你哎哭妈呗乐乐是在留修来呀了哎你干不要嘛都要打台面你也别用你自己的心哭如果你要别要来为靠来的怕屁了你呢哭啊哭了你要把来哭掉哭哭这边有路走也不要他给陪那么来你的呼来过来吗吃早来人啊多呀路爱里边的时候别里多来家的就一个嘛对于你没你里多的
တင်းစာမင်းလိုက်နော်ဟာနေမီမကျွမ်းကျင်တာကြောင့်ဖေးကိုလိုက်ရမယ်မသိလောလောဆယ်ကြောယူရွာထဲခေါ်သွားပြီးတော့လူကြီးကိုပြောပြရမယ်ချစ်စော်နေရင်တော့ကြောယူတွဲပြီးခေါ်လာတယ်ကိုတင်းစာမင်းလိုက်မိန်းန်းတယောက်ချင်းပေါမီခတ်တူတူနဲ့ထုံးစံတိုင်းလက်အိတ်ကိုတိုင်းလွယ်ပြီးတွေ့လိုက်ရတယ်ဘာဖြစ်လာကြလဲတပန်ကြီးကိုကြောယူရိုက်ပြီးတော့ခိုင်းတော့အတင်းခေါ်သွားပြီးမိန်းန်းသူတို့ဖေးကိုသွားတတ်တယ်ဆိုတာသိလားတိရဲ့ဟိုချက်ချင်းလိုက်မှဖြစ်မှာကိုဒီစာမင်းလိုက်ကျုံနဲ့လိုက်ခဲ့ပါလားခိုင်နှဲနောက်ကိုလိုက်ပါလားဒါဆိုသွားမယ်လေရန်အောင်နဲ့ချစ်စော်ကြောရုပ်ခေါ်သွားပြီးတော့လူကြီးရဲ့ခေါ်ပြီးတော့လိုက်လာခဲ့ကြတေစာမင်းလိုက်မိနန်းနဲ့အတူညီကန်းပေးစုထွက်လာကြပြီကိုမျိုးစံကျုံဆက်လေးခဏယူပါမယ်နော်ယူပါလေမိနန်းမိနန်းဆက်လေးဘက်ကိုနိုင်နှင်းစွာကိုင်းပြီးမြည်ယူဆောင်တိုင်းမောင်းလာလေရဲ့သူတို့ဘယ်နေရာမှာရှိနိုင်မလဲမိနန်းဒီကောင်တွေသွားရင်တော့နာကောင်ကျုံးဘက်ကိုသွားနိုင်တယ်။အဲ့ဒီမှာဂျပန်ကြီးဦးလေးတယောက်ရှိရယ်လေ။သူကဓမြမှုနဲ့ထောင်းကြပေါ်တယ်။အခုထောင်းအလုပ်ပြီးတော့လူမိုက်လုစားနေတာ။သူစီပဲခေါ်သွားမှာ။တခုပဲစိုးရိမ်မှုရှိရာဒီကောင်တွေချုပ်ထဲခေါ်သွားရင်တော့ရှားခက်မှာ။ချုပ်ဆိုတာငါဖက်ဆက်လေးအကြီးကောင်ကိုပြောတာ။နာကောင်ကျုံးမှာမထားပဲဂျုံးနဲ့ပင်လယ်ထဲမှာဆိုရင်ရှားခက်မှာ။တနအီကျော်လောက်ဆက်လေးကိုမောင်းလာပြီးတော့ပင်လယ်နားရွာလေးတရွာကိုတွေ့လာရတယ်။မင်းနမှုဆောင်ရွာချောင်းလေးရဲ့ကိုဆက်လီကိုမောင်းဝင်လိုက်ပြီးတော့ကတိုးသိစပွဲလှုပ်ထားတဲ့ဝါတတာလေးပြီးမှရက်ပြီးအပေါ်တက်လာခဲ့ကြတယ်။ကိုဒီစာမင်းလိုက်ဒီမှာခဏဆောက်တင်းစာမင်းလိုက်ရောချောင်းပေးတက်လီမှာထားခဲ့ပြီးမိနန်းရွာလေးရဲ့ကိုဝင်သွားတယ်။တိတ်မကြလူတယောက်နဲ့ပြန်လာတယ်။ကိုဒီစာမင်းလိုက်ဂျပန်ရိုးအုပ်စုခိုင်းရဲ့ကိုခေါ်လာပြီးသူ့ဦးလေးဥတာပေါင်းကိုဆက်လီနဲ့ခေါ်သွားတာ။ဒီကကိုတန်းအေးရမြင်လိုက်တာ။ဟုတ်တယ်ဒီကောင်တွေပင်လဲထွက်သွားတာတေချာကိုတွေးလိုက်ရတာဖေးဆက်လေးဖြစ်နိုင်မလဲဒါတော့မပြောတော့ဘူးအော်မိနေဟိုကောင်တိလာခေါ်လေးဆွဲကောင်ဒီကောင်နဲ့နှစ်ယောက်ရွာထဲမှာရောက်နေရဲ့အရက်လာဝယ်ရလို့ပြောရပဲရွာနောက်ဖက်တဏီတော်ထဲမှာရွာကောင်တွေအရွယ်ဝိုင်းဖွဲ့နေလောက်ပြီမိနန်းသွားရင်ကောင်းမယ်နင်ခေါ်လို့မိရဲ့ဗမာစွာတိနိုင်တယ်ခတ်တာတယောက်ထဲမိလို့ဖြစ်မှာမဟုတ်ဘူးသုံးယောက်လုံးမိမှာဖြစ်မှာဒီလိုလို့လေကိုတန်းအေကိုရွာလူကြီးရေးစီအကြောင်းကြားခံပြီးတော့မိအောင်ဖမ်းမယ်ကိုတန်းအေလုတ်ပေးနိုင်မလားလုတ်ပေးရမှာပေါ့ဟာသာဆိုဓဏီတော်ကိုတွားကြမယ်မိနဲ့နေရအောင်သိရမလားကိုတန်းအေဘသူဓဏီတော်လဲကိုထင်ကျော်လို့ခြံသာဆိုလို့ရှင်ရပြီကိုတန်းအေကိုရွာအောင်လွတ်လိုက်ပြီးတော့မိနန်းဖူးဆောင်နဲ့တိစာမင်းလိုင်းတို့ထွက်လာခဲ့တယ်ဓဏီချိုင်နာရောက်တော့ဓဏီတော်ရဲ့ရှီမောတန်ကိုကြားလိုက်ရပြီခေါ်လေးနဲ့ရွာခံတဲ့ရစုစုပေါင်း9ယောက်အရွယ်ဝိုင်းဖွဲ့ပြီးတောင်းနေကြတယ်။တေစာမင်းလိုက်အရှိဘက်ကဝင်လာပြီးမိနန်းဖူးဆောင်ကတော့အနောက်ဘက်ကနေဝင်လာတယ်။တေစာမင်းလိုက်ခေါ်လေးတို့ဝိုင်းတော့ခက်အေးအေးရှောက်လာခဲ့တယ်။ခေါ်လေးခါကြတဲ့မြောင်ထုတ်လိုက်တာနဲ့ကျန်တဲ့လူတွေပါလက်နဲ့ကိုယ်စီကင်ဆွဲလိုက်ရတယ်။မင်းပါလာလောက်တာလေ။မင်းစုလာတာပဲခေါ်လေးခိုင်နေပါမလဲ။မင်းကမင်းဗီဒီယိုတွေကဇက်လိုက်မင်းသားမှတ်နေလား။ပထမအကောင်တော့ဟိုကောင်မစုံဝင်လျှောက်လို့ခံရရတာအခုတကမင်းကိုတတ်ပြီးတော့ပင်လဲရုံငါးစာကျွေးလိုက်မယ်ဓမြောက်ကင်ထားတဲ့နှကဓမြောက်နဲ့ပြေးဝင်ထိုးပြီးအตาရောင်ရှောင်းရင်ကြဖားဆိုသူလက်ပြန်ရိုက်ချလိုက်တယ်ခေါ်လေးကအရှိရောက်ဝင်ပြီးတတ်ပြီးမဲ့ထီရောက်မရှိရကြတော့ဒေါသပူဖြစ်ပြီးတရှိတချောင်းထတ်ဆွဲပြီးတေစာမင်းလာပိုင်းခုံမဲ့ပြုဟာခွားနဲ့ပြစ်တယ်မိနန်းစီကခွာလက်တန်တွေအဆက်မပြတ်ပေါ်လာပြီးတေစာမင်းလာကိုတတ်ခတ်ဖို့အာယုံမဆိုင်နိုင်တော့ပဲဘေးဘက်ကိုပုံးကြတော့တယ်တေစာမင်းလာခေါ်လေးဆွဲကောင်းအမိအယာချုပ်ကလိုက်တယ်ခိုင်းတွေပမာလဲပြောပါမယ်ခေါ်လေးနဲ့ပါလာတဲ့နှစ်ကောင်မှာဓဏီတော်ကပြေးဖို့ပြင်လိုက်တာနဲ့နှစ်ကောင်လုံးဓဏီတော်ချေမှာထိုင်ရဖြစ်သွားတယ်ရွာကန်ယောက်ကတော့ခြေဥတရာကိုပြေးလေတယ်ပြောလေခေါ်လေးငမန်းဖြူချုပ်ဆက်လေးပေါ်မှာရှိပါရဲ့အမှန်တကယ်ပြောတာပါလူပနှစ်ယောက်ရှိလဲဥတာပေါင်းတပည့်တွေနဲ့ဂျပန်ကြီးတပည့်တွေနဲ့ဆိုရင်တော့ခုနှစ်ယောက်လောက်ရှိပါရဲ့ငမန်းဖြူဆက်လေးကဗမာကတ်ထားတယ်အိုင်တောင်ပင်လယ်ဝမှာပါသူတို့အပီရနဲ့ဆက်ပြီးတော့သွားရခေါ်လေးတို့တက်ဆက်ရလူကြီးတွေလက်ထက်အပီရဆက်လေးစီကိုပြန်လာပြီးအိုင်တောင်ဘက်ကိုဆက်လာခဲ့တယ်အချိန်ကညနေစီးစာချိန်လေးကိုရောက်နေပြီကျုပ်တို့ဒီတိုင်းကတ်လို့တော့ရမယ်မထင်ဘူး။နည်းနည်းမှောင်မှလှောက်ရှောက်လို့ကောင်းမယ်။နှောင်များကြသွားမလား?
ပင်လဲပိုက်ပြတဲ့ပုံစံနဲ့ဆက်လီနာကိုကပ်မယ်ဆိုရင်တော့ကျုပ်တို့ပုံတွေကိုဖြတ်မှဖြစ်မယ်။အဝိစရောဖျက်ရမလဲ။ရှားအောင်လုပ်ရမှာပေါ့။ကမ်းပေးကတငါတိုင်းနာကိုကပ်ပြီးမိနှန်းဖူးဆောင်အဝိစတွေယူလာရဲ။ကုတေစာမင်းလိုက်ဝှက်ထားလိုက်။ညူသားတော့လုပ်ပြီးပင်လဲငါးပိုက်ပြတာစမတ်ကြဖို့မလိုဘူးလေ။ဒီမှာကြည့်။သူမရဲ့ဟန်ပန်ဒီဇိုင်းကိုပြလိုက်တယ်။မိနှန်းဖူးဆောင်ပြတဲ့အတိုင်းဝှက်ပြီးတော့ပိုက်တွေပါဆက်လေဝမ်းနဲ့တင်လိုက်တယ်။ပင်လယ်ပြင်မှာကြောက်ချပြီးရထားတဲ့ထုပ်ဆက်လေးမှာနှစ်ဆင်းမဲ့ရှိရာကြောင့်ခက်ခဲရင်မရှာလိုက်ရ။ဟေး၊ဟိုထားပါလို့တာလဲ။ဘာလို့ရမလဲ။ပိုက်ချမလို့။ငမန်းဖြူဆက်လေပေါ့ကလှမ်းပြီးអော်တယ်။ချရင်ဆက်လေနဲ့ခဝေးမှာချလေ။ကိုပြစ်ချင်တဲ့နေရာပြစ်မှာပေါ့။ရှင်ပိုင်တဲ့နေရာမဟုတ်ဘူး။ဒီဟာမှတော့တေးချာမိလား။ဒီဆက်လေကဥတာပေါင်းဆက်လေနော်။ထမင်းအိုးကွဲချင်လို့လား။ဆက်လေရိုအနီးကပ်လိုက်လာပြီးအနောက်ဘက်ကိုမျောပြီးလိုက်သွားတယ်။ရှင်ရေကူးတက်လား။ကူးတက်တယ်။ဒါဆိုရှင်နားရောက်ရင်ရေခဲဆင်းပြီးတော့ဆက်လေနာကိုကပ်မယ်။ဆက်လေကိုဆက်တက်ပြီးကျိုးစာကိုကမ်းပြီးကျိုးဆက်လေနာကိုကူးခဲ့ကြတယ်။ဆက်လေပင်လဲမျောမသွားအောင်ကျိုးနဲ့ကျိုးဆက်လေပန်ကာမှာချီနောက်ထားပြီး။ကိုဒီစာမင်းလိုက်အောက်ကဆောက်။သူမဆက်လေပေါ်တက်သွားတာ။ကြောင်တကောင်တက်သွားတယ်လား။သူမဆက်လေပေါ်ရောက်သွားပြီးမှကျိုးတကြောင်ချပေးပြီးတေစာမင်းလိုင်ကိုအပေါ်တက်ခိုင်းတယ်။ဆက်လေပေါ်တေစာမင်းလိုင်ကိုရောက်နေတာဘသူမှတတိမပြုံမိသူတို့နောက်ကိုဘသူမှမလိုက်လာနိုင်ဘူးလို့ထင်မှတ်ထားကြတယ်။ဂျပန်ကြီးအနောက်ဘက်စက္ကန့်တွေကိုလာနေအောင်တွေ့တော့ဘေးဘက်ကိုကတ်လိုက်တယ်။ဆက်လေအောက်ခံအဖို့ကိုဖွင့်ပြီးဂျပန်ကြီးဆင်းသွားရင်တော့တေစာမင်းလိုင်နဲ့မိနှံဖူးဆောင်လို့ဆင်းလိုက်လာတယ်။ခိုင်တွေပြင်းနေပြီလား။ဂျပန်ကြီးရဲ့ငေါ့တနာပါရှုခိုးပါမယ်။နို့တနားလွန်လွန်လာခဲ့တာပြန်ပြီးလွတ်ပေးမယ်ဒါပဲမဲ့ဂျပန်ခိုင်းွဲ့နောက်အတင်းတုတ်ကပ်ပြီးရောနင်ပါလို့တာလဲခေါ်လေးဆွဲကောင်းထက်ဆိုင်ငါနင်းအတွက်တင့်တော်ပါတယ်ခိုင်းွဲ့နင်ယုံလဲအာကုန်တာပဲဖတ်တယ်မယ်လူယုံပါတယ်ကောင်းမငါ့ကိုကြိုက်တယ်ငါကောင်းကောင်းဆက်ဆက်လို့နင်ကရောက်တတ်နေရခိုင်းွဲ့ကိုအတင်းဝင်ကျမ်းမယ်အပြုမတာကောင်းတေးစမ်းမီနန်ဘူးဆောင်ဘေးရထောင်တိုင်းတသားကြောင့်လည်းရိုက်ချလိုက်တယ်။ဂျပန်ကြီးအတန်တော့အောက်ွင့်မရလိုက်ပဲမှောက်ကြပါရဲ့။မီနန်အပြုံထွက်မယ်ထွက်နေကြ။ကိုတေစာဘာလို့မလုပ်လဲ။ဒီကောင်ကိုကျိုးနဲ့ချီထားမလို့။အတူတူထွက်မယ်။တေစာမင်းလာကိုတယောက်ထဲထားခဲ့ရမှာစိတ်မချ။ဂျပန်ကြီးကိုကျိုးနဲ့တုတ်ပြီးတော့အပေါ်ပြန်တက်လာတာနဲ့။ဟာမင်းတို့ဟိတ်ကောင်တွေဒီမှာမင်းတို့အဖေရောက်နေပြီ။ဥတာပေါင်းအော်လိုက်တာနဲ့ရဝိုင်းရကောင်တွေပြေးထွက်လာတယ်။မိနန်းခိုင်နှွဲ့ခေါ်သွားတော့ဥတာပေါင်းစရာထားချက်ကိုရှာမင်းရှင်ဝါစီကိုခပ်ပြင်းပြင်းကန်ထဲလိုက်တယ်။တင်မောစင်းကြံလန်းခက်ချင်းချင်းလေးမို့အုပ်စုလာဝင်ပြီးတိုက်ခိုက်ဖို့မလွယ်တာတော့တေစာမင်းလိုက်ဖို့အခွင့်ရေးပဲဖြစ်တော့တယ်။ဟိုမှာရဲဆက်လေးပြီးလာနေပြီ။ငမန်းဖြူဆက်လေးကြီးစီရောတက်ဆိုင်ရာရဲတပ်ဖွဲ့ဝင်တွေနဲ့အရဲလူကြီးတွေဆက်လေးတွေနဲ့လာနေရကြပြေးဖို့လို့ပြေးစရာလမ်းကြောင်းကလည်းမရှိတော့ဘူး။အေးအေးစစ်စစ်ဖန်ခိုင်တက်တာမယ်မင်းတို့ပြေးစရာလမ်းမရှိတော့ဂျပန်နဲ့ဥတာပါကမှောက်နေရကြကြံသူတွေပြန်ပြီးခုခံမှုမကြိုးစားတော့ဘဲအဖမ်းခံလေရယ်ဆက်လေပေါ်မှာတေစာမင်းလိုက်နဲ့မိနန်းတို့လက်ချက်ကြောင့်၃ရောက်လောက်ကတော့ပြန်ပြီးမထနိုင်တော့ဘူးရေရဥက္ကဋ္ဌနဲ့ရဲပေါ်နေရဂျပန်ကိုခေါ်ထုတ်ခဲ့ဂျပန်ဖခင်ဥတင်ကြီးကတော့သူတို့အဖမ်းမခံရအောင်ကြံစီပေးမယ်ဘလို့မှမရနိုင်တော့ဘူးငမန်းဖြူဆက်လေကြီးနဲ့ပတ်သက်သူတွေကိုတက်ဆိုင်ရာခေါ်ဆောင်သွားပြီးဆက်လေကြီးပေါ်မှာတေစာမင်းလာရဲ့မိနန်းခိုင်ရွယ်တို့ကဆက်လေကြီးဥပိုင်းမှာလိုက်ပါလာကြတယ်။ကျေးဇူးမမေ့ပါဘူးမိနန်းရဲ့ခိုင်ရွယ်အပူစကားတွေပြောမနေနဲ့နင်းနဲ့ငါတငယ်ချင်းတွေလေနင်ကျေးဇူးတင်ခြင်းကိုတေစာကိုကျေးဇူးတင်ငါ့ကိုမတင်နဲ့ကိုတငယ်ချင်းရဲ့ဇနီးလောင်းဆိုတော့ကုညားမဲ့တောင်းဝင်ရှိတယ်။ဟိုကိုကျော်ဘလို့ဖြစ်တယ်လဲစေးုံပို့ထားရတယ်လို့ပြောတယ်ဖြစ်မှဖြစ်ရလေဒါကျမကြောင့်ဖြစ်ရတာဒီလိုလဲဘယ်ဟုတ်ပါမလဲခိုင်ရွယ်ဒီကောင်เนี่ยရုံမှာကောင်းချစ်လို့ပင်လယ်ပြင်စီကတိုက်ခိုက်လာလေပြည်ရင်းနဲ့တူမိနန်းဟာသူ့မဆန်ရွယ်မှာချီနောက်တိုင်းခေါင်းစည်းလေးကိုဖြုတ်ပြီးစပင်ကိုပြန်ပြင်တဲ့အသွင်လေးကပင်လယ်ရိုင်းမှလေးတယောက်လုံးစွဲမော့ဖွယ်ကောင်းလာတယ်တီစာမင်းလာရင်နဲ့ကိုမင်းကလေးတယောက်ရဲ့အလှတရားဝင်ရောက်လာခဲ့ပထမဆုံးနေ့လိုပဲဆိုရမလားမသိသူ့မအလှလေးကိုငေးကြည့်နေစဉ်သူမစီဟာအမမတင်အကြည့်ကြောင့်လူမိတလို့ဖြစ်သွားရတော့တယ်ဒီနေ့မှတင်ဆက်ပေးသွားတဲ့ဂ
ကျဲကျွေးချင်းဆူတောင်းဆွေဆလန်လေးရဲ့ဒုတိယပါရနာဆင်ပေးထားတဲ့ပရိသတ်အားလုံးကျေးဇူးတင်ပါတယ်ရှင်။